ပါတယ်ပြောပြလေးနည်းနည်းရှော့ဖို့လိုပါတယ်ကျွန်တော်တော့ဂျီလုံးလို့သွားတော့အေးပတ်သွားလာမသိဂျီလုံးလို့ဘိုက်တော့နာပါတယ်အဲ့တော့ကျွန်တော်တို့ဆက်သွားမယ်ဆက်မယ်ကျွန်တော်ဝီတော့ရဲ့နောက်ဆုံးပဲအိတ်နဲ့လွယ်မဲ့စီစဉ်ပေါ့ခင်ဗျာအဲ့တော့ဘယ်သူများဖြစ်မလဲဆိုတာဒီမှာရှိတဲ့ညီကောင်မတို့မှာနည်းနည်းပြောပြပေးပါလားလို့ကျွန်တော်တို့ဒီတစ်ခေါက်ပေါ့နော်ဝီတော့ရှိုးမှာကြတော့ကျွ
ဒီနေ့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 
ဒီဘက်ကတော့ကိုမကြီးဖြစ်ပါတယ်ဒါကတော့သူရဲ့ဇနီးတဲ့ဖြစ်ပါတယ်လို့ကျွန်တော်အနေနဲ့အချက်တွင်ထပ်ပြီးတော့မှမိတ်ဆက်စရာမလိုပါဘူးအားလုံးပဲသိကြမယ်မယ်လို့ကျွန်တော်မျှော်လင့်ပါတယ်လို့အဲ့တော့ကျွန်တော်တို့အနေနဲ့ပေါ့နော်ဒီကနေ့ဝီထောက်ရှိုးမှာယခုလို့ကျွန်တော်တို့ရဲ့ဖိတ်ခေါ်မှုကိုလိုက်လိုက်လေးလေးเนาะကျွန်တော်တို့လက်ခံပြီးတော့မှဒီမှာရှိရဲ့အပရိသတ်တွေနဲ့เนา
ဒီနေ့ပတ်သက်ပြီးပေါ့နော်ကိုမကြီးအနေနဲ့တခင်ယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်လက်ခံပြီးပြီဒါပေမဲ့မပြောင်းလဲခင်နော်ခရစ်ရဲ့အသက်တာမှာတကယ်ပဲမပြောင်းလဲခင်ပေါ့နော်အရင်ကလိုအချိန်မှာဘလို့အသက်ရှင်ခဲ့လဲဆိုတဲ့အကြောင်းလေးကိုဒီမှာရှိတဲ့အပရိသတ်ကြီးနဲ့အနေနဲ့ရှင်းပြပေးပါလားလို့မေတ္တာရခင်ကြပါတယ် ၂၀၀၉ခုနှစ်မှာနော်2009ခုနှစ်မှာပေါ့နော်ခရစ်တော်ယုံကြည်လက်ခံခဲ့တယ်ခေါ်ဖိတ်လက်ခံခဲ့တယ်2019မှာအိမ်အောင်ကြတယ်ဒါပေမဲ့2017အထိပေါ့နော်session နဲ့နှလုံးလုံးပေါ့ဖျားကိုတီးတယ်ဖျားကိုချစ်တယ်ဒါပေမဲ့ကျွန်တော်ငာများတယ် ငါနဲ့ပဲသွားနေတယ်အောင်မြင်မှုတွေရှာတယ်ဘယ်လိုပြောမလဲငါလုတ်ချင်တာတော့ဗောနော်အကုန်အစဉ်ပြင်မဲ့ထင်တဲ့အရာတွေကိုလိုက်လုတ်ခဲ့တယ်နောက်ပိုင်းမှလည်းကိုယ့်ကိုပြန်တည်တာဒီအရာတွေကကိုကြောက်လို့ကြောက်လို့ဗောနော်ကြောက်တဲ့အခါကျတော့ကျွန်တော်လိုက်ပြီးတော့ကာတာဗောလိုက်ပြီးတော့ကာတယ်လိုက်ပြီးတော့ဖုံးတယ် ဆိုတော့အဲ့ဒါကိုကျွန်တော်ဗမာပြန်တိလဲဆိုတော့ပြီးခဲ့တဲ့အပတ်လေးကမှကျွန်တော်အရန်ဘယ်လောက်ထိကြောက်တက်လဲဆိုရင်ဘူစီဘာမဟုတ်တယ်မလားဘူစီဘာမဟုတ်ရင်ကျွန်တော်ရှိမှလာမဟုတ်ကျွန်တော်အရန်ကြောက်တယ်ဆိုတော့ဆရာအဲ့ဒါဆရာထိုင်ကျွန်တော်ရှိမှမဟုတ်တော့ကျွန်တော်ကြောက်တဲ့အခါမှာကျွန်တော်အဲ့ဒါကိုပြန်ပြီးတော့တတိယတတိယတဲ့အခါကျွန်တော်အဲ့လိုကြောက်ရင်ကျွန်တော်ကြောက်မှန်းလူ
ဒီအရာကိုသူတို့နောက်ထပ်မလုပ်တော့အောင်ဒီအရာကိုကျွန်တော်အရှိမှာပူပြီးတော့မလုပ်တော့အောင်မနော်ဆိုရင်ဥမာကျွန်တော်တခုတငယ်ချင်းနေတဲ့တခုစကားပြောတာပဲဖြစ်ဖြစ်ဒါလုပ်တာပဲဖြစ်ဖြစ်ဆိုသူတို့ကတခုခုပြောကျွန်တော်နှစ်ဆပူဆိုး ခရစ်တော်ရပြီခရစ်တော်ကိုလက်ခံပြီဒါမဲ့ကျွန်တော်အသက်တာမှာအာကျွန်တော်ရှောက်ပြီးတော့ဒါကိုကိုမသိဘောနော်အဲဒါမဲ့ပြီးမှသိတဲ့အခုဒီတော်မဲမှသိတဲ့အရာကျွန်တော်ကြောက်တယ်ဆိုတော့ကျွန်တော်ရှောက်သွားတယ်ရှောက်လုတ်တယ်အဲ့အရာတွေမှာကိုပူပြီးတော့လုတ်ရင်လုတ်ရင်လည်းအခုတော့အရက်ကြတော့
t c h a y a r i ga s w e l a n tete a ya ma phit de atwa chano lou yin lou yin ne chano ho blu byo mle thain lu ya a yet tu selu tu kun lu di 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 swae si tete a ya ri ja ro chano ei kuna lu di chano ho ma myin aw chano ka yin ne lou yin lou ne ei de ma de phi phi nit la so ro a yet so yin chano a yan chai la de a yan chai la pi lo chano a yan tong la de a yan taw la de ဘလောက်တိဘလောက်တိကျွန်တော်ကြိုက်လဲဆိုရင်ကျွန်တော်ပင်လေကြီးခန်းတဲ့တနေ့မှာကျွန်တော်အရင်ဖြတ်မဲ့နေပါเนาะဒါကြောင့်တချင်းလေးဆိုရဲအဟိုရှာဖို့လဲကျွန်တော်တခေါက်တွေ့တော့ပြောတယ်အေးမထင်တော့ဘောเนาะတက်တာပြောင်းလဲမို့လို့ကျွန်တော်လည်းပြောင်းဖို့တစ်ခါမှမပြောင်းလဲဘူးကျွန်တော်အစီအစဉ်မရှိဘူးဘာလို့ဆိုတော့ကျွန်တော်သေတဲ့အထိတောင်းပါဒါကျွန်တော်ရဲ့ဟိုအရင်ကြိုက်တဲ့အရာပေါ့เนาะဆိုတော
prepare lout de, sari pat de, kuku neneli weak view neneli down chip iso in chono piamiro azi di tone piamiro kuku refresh piamba no piamiro lout de, bie piamia sare chono e chulu di chono tui bule me chono di chono tamisa mia lo pibi sare. Palu lesro chono ayamu ware chema ayam u matiro re chema chono ga. Palu lesro tatau chenali tau chen chono u yara re tengandar kuga tau piro masayen tatau lumiaro wik pi piro dongon mimian tiri. So chono achai tau chene dwa kugu asasare. So eh asa sare pulau di sare so mien lumpi piro sare. So diho ปีเกเรนั้นตะนิดจ่อลอกก็จนเอ้าล่ะซ้ายๆเอ๊ะเนี่ยลงเป็ดบลาซ่าเลยจนเนี่ยมูพี่รอซ่าได้ตัวจนมูพี่รอซ่าได้ตัวจนเลเวลเนี่ยဝင်วาได้งาอยู่ก็ตั้วจ้องตั้วจ้าทุ่นน่ะตะช่องลาเอาสิเลยสรุปไอ้เราก็ฉิ่ๆไม่ตีวูจนตะแยตะญะไอ้พี่รอมาตีเลยสรุปไปแท้มาจนเราก็เนี่ยบาสกุ๊ปเนี่ยแหละตรุเปลี่ยนขอพี่รอเปลี่ยนทุบไปอ่ะเลยป่ะเนาะสรุปโหไอ้เราที่กูจนใจ จนซวยๆเมียๆตอดๆเด้ป่ะเนาะนี่ไดตอดเด้แต่แม้จนอายะตะมาบ่ฮู้กูเลยจนอายะตะมาบ่โอ้อะไรโหลุกชินอาภิเลยจนอายะตะมากูอ่ะดังาลุกနိုင်เลยงาตั้วနိုင်เลยงาซ้าနိုင်เลยสรุปดีตัดตาเด้มา กูกูม้าเลยลูไม่ทีเนี่ยขาจ้ะรอปูปูပြီးတော့လုတ်ဖြစ်တယ်လေဒါမှမဟုတ်ပါဘူးပူပူပြီးတော့လဲအဲဘယ်လိုပြောမလဲတုံးဆွဲလာတယ်ပြီးတော့တခြားလူတွေတုံးဆွဲအောင်လဲကျွန်တော်အမြဲတမ်းပြောတယ်အဲဘယ်လိုပြောလဲဟဲ့ဒါအရန်ကောင်းတယ်နော်ခလေးတွေဆိုရင်ကျွန်တော်ပြောတယ်ရန်ကောင်းတယ်မလုတ်နဲ့ อย่างอย่างก้าวเนี่ยไม่ลงเนี่ยสุดท้ายเนี่ยเปล่าเราไม่ก้าวไม่ลงเนี่ยเปล่าจนว่าอย่างก้าวเนี่ยไม่ลงอย่างก้าวเนาะซวยเลยอ่ะสรุปชั่วลูกจีเนี่ยจนว่าปีตังเงินจีนี่เปล่าอ่ะอย่าอย่าเพี้ยนเพี้ยนเนี่ยอย่าตอกตําแหน่งตอกเต็มนี่สิคุณน่ะเปล่าจนว่าเปล่าจนว่าโกโก้ไอ้ลูกอถิ่นจีลาเด้ตอกเตอะเสียอ่ะบ่รู้เปล่ามั้ย ဒီထဲမှာနစ်လာတဲ့အတွက်စီးပွားရေးလူမှုရေးပတ်ဝန်းကျင်အကုန်လုံးကတဖြည်းဖြည်းကျဆင်းလာတယ်ကျဆင်းလာတယ်အတဖြည်းဖြည်းထဆိုးလာတော့ကျွန်တော်စီးဘက်ကိုစီးဘက်ကိုပေါ့နော်စီးဘက်ကိုပြောင်းလာတယ်လူတွေကျွန်တော်ကိုယ်တိုင်လည်းအရက်ပဲကြိုက်တယ်ဒါပေမဲ့ဘာလို့စီးဘက်ကိုပြောင်းမိလဲကျွန်တော်စဉ်းစားလို့မရဘူးဒါပေမဲ့ဒီဆေးကိုကျွန်တော်တုံးလာတာ၄နှစ် นี่บาแล้วปะเนาะนอกซုံးตะเน็ดมาတော့ตลอดสู้ย่อฮะตรเราลิมิตมาได้ปะเนาะอืมแต่แม้อัตตะกูแลกูกูโหมาล่ะสู้จนเรามาม้าอืมตัตตาไม่เปลี่ยนแลกินอธิปะเนาะจนกูจนเปลี่ยนปุ๋ดีกาโหมาเลยลูกจนไม่ตะมะเคอืมสออัตตะเปลี่ยนแลพี่มาไปจนดาริโห ဘလူပြောမလဲအာကျွန်တော်ဆရာသားရဲ့အကူနဲ့ပြန်တွေ့တော့ကျွန်တော်ပြောခဲ့တဲ့စကားအာဒါပေါ်တိုတိုကြီးဟိုဘလူပြောမလဲအာ
ဒီတောက်တဲ့စားတဲ့ပတ်ဝန်းကျင်မှာဆိုတော့ငါဖြစ်တဲ့အတွက်ဟိုနည်းနည်းမိုက်ပြခြင်းနဲ့ဆူပြခြင်းနဲ့လှုပ်ပြခြင်းနဲ့ဘယ်လိုပြောမလဲကြွားခြင်းနဲ့ဝါခြင်းနဲ့စိတ်လေးတွေကလည်းရှိတယ်အစုံပဲအစုံပဲဆိုတော့အေးအရာတွေကဘာဖြစ်လာလဲဆိုတော့ကိုလုံးကိုလုံးခုနပြောသူကြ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 ဆင်းတဲ့ခါမှကျွန်တော်စီးပဲရောက်တယ်စီးတွေများလာတယ် နောက်ဆုံးကျွန်တော်ဒီတက်တာမပြောင်းလဲခင်အထီးပေါ့เนาะအကျွန်တော်ဒါကျွန်တော်မိမောက်လဲကျွန်တော်အများနဲ့ပြန်ပြီးတော့ခရက်ဒီတောင်းမှန်အောင်မယ်အကျွန်တော်အမဲဆက်တစ်ခုပေါ့เนาะအမဲဆက်ကကျွန်တော်လုံးလုံးမထင်တာတဲ့အရာကျွန်တော်လုံးလုံးဟိုမလုတ်ဘူးလို့ကိုယ့်ကိုအမြဲတမ်းဒါအကြွေးကြော်နေတဲ့အရာကျွန်တော်မိမတော့ရှုပ်ဖြစ်တယ်အာဒါကိုလဲကျွန်တော် อ่าอีซี่อ่ามามาดีอืมดังหางาเอ่อเจ้าเรามีมาเจ้าเราอปิดตินเนี่ยเอ่อเจ้าเราไม่มาเจ้าเราอปิดตินเนี่ยเอ่อเจ้าเรามีตาซูริโอเจ้าเราโกโก้ตรุไม่เปียวบุอ่ากูบ่าวกูผิดเนี่ยล่ะบ่อ่าดาดิลอรอผิดมาบ่อ่าดูเว้ผิดมาบ่อ่าพี่รอเจ้าก็เอ๊ะๆๆไม่รู้ผิดเนี่ยเฉยมากูน่ะเปียวได้งาอยู่สู้เลยบ่เนาะงาอยู่สู้เลยเจ้าเปลี่ยนพี่รออ่า 3လေးရက်လောက်ကျွန်တော်ဆင့်တက်လာရတယ်ဆိုတော့အာဖျားပြန်ခေါ်ပြီးဆိုပြီးကျွန်တော်ဘာလို့ဆိုဖျားတော့တည်တယ်ဒါပေမဲ့ဖျားကိုအရန်တည်တယ်ကျွန်တော်ဖျားအကြောင်းတရားအကြောင်းလာပြောရင်ကျွန်တော်လက်မခံဘူးဟုတ်ပါလေဆိုတော့အာဘရန်ဣဇက်ရဲ့ယာကုပ်ရဲ့ဖျားငါဖျားဖြစ်တဲ့အခါကျတော့ကျွန်တော်ကိုတော်တန်တရားလာဟောကျွန်တော်တော်တော်မပေါ့ဟုတ်တည်တယ်လေတည်တယ်တည်တာမှာမောနေအောင်တည်တာဖျားကြောင့်
ဆက်ရှင်နဲ့လုံလုံးကြာခဲ့တော့ဗောနော်ဆက်ရှင်နဲ့လုံလုံးကအိမ်အောင်ကြပြီးတော့ဆင်နဲ့အိမ်အောင်မကြခင်ကကိုနှစ်ဗောနော်တော်တော်ကိုကျွန်တော်ရုံးကန်ခဲ့ရတယ်ဗောနော်ဒီဟာဂျေဇုတင်နဲ့ကိုမကြီးเนาะကိုမကြီးပြောသွားတာလေးကိုကျွန်တော်ရန်ခွန်အားရတယ်သူကကိုမကြီးကကြောက်တဲ့အတွက်ကြောင့်မလို့ အဲ့ဒီကိုကြောက်တဲ့အရာပေါ့နော်ကိုယ့်ရဲ့အားနေချက်ကိုလူများတွေမသိအောင်ဆိုပြီးတော့မှပို့ပြီးတော့ဆိုးပြရခြင်းနဲ့အဲ့ဒီအရာလေးရှိတယ်ကိုမကြီးမှာနော်အဲ့ဒါကလည်းကျွန်တောငကူကမသိဘူးပေါ့နော်ကို့ပါကိုဆိုးတယ်ပဲထင်တာပေါ့နော်အဲ့လို့ဆိုတော့ကျွန်တော်ရှာဖို့အဖြစ်ပေါ့နော်ကျွန်တော်ကဟိုတောင်မီကမှာပါဝင်ဖို့အတွက်ရှာဖို့ပြောတဲ့အခါမှာကျွန်တော်လိလာတယ်ကျွန်တော်စာဖတ်တယ်ပ
forgive people not forget me so raw ai ya de ko pyo de kha ma chano pyan pi lo le la de kha ma chano ai sao the ma pa de a ya le de khu a phi chano pyan ti da chano ko chano thain nge de chauk tat de paw no so raw now ai ko pyan pi lo naw song ti wa de kha ga ai sha sha thai chano la sa sa ra mho paw tu wa tu bo lo mho yin le chano tri ya wa ra paw no so raw ကျွန်တော်တို့ ဒီ အားလုံးပဲပေါ့เนาะအကျွန်တော်တယောက်တည်းမဟုတ်ပါဘူးအားလုံးပဲအတယောက်မှာတမျိုးတော့ရှိကြမယ်လေမြန်မာစကားဟိုမှာရှိတယ်လူတိုင်းကတယောက်တမျိုးစီယူကြတယ်ပေါ့เนาะဆိုတော့ကိုယ့်ရဲ့အားနဲ့ချက်ကျွန်တော်အဲ့ထဲထဲမှာလဲနောက်တစ်ခုကပါလဲဆိုရင်ကျွန်တော်အဖြူကျွန်တော်ခြိနှောင်တာပါเนาะဆိုတော့ကျွန်တော်အပါလုတ်တဲ့အရာတွေနဲ့ကျွန်တော်လုတ်တဲ့အရာတွေနဲ့က ဘာမှမဆိုင်တော့ဒါပေမဲ့ကျွန်တော်အဖြေကိုကျွန်တော်ချစ်တယ်ကျွန်တော်အဖြေကိုကျွန်တော်လေးစားတယ်ကျွန်တော်အဖြေကိုကျွန်တော်အပြစ်တခါအောက်ဘယ်လိုပြောမလဲမကောင်းဘူးလို့ကျွန်တော်တခါမှမပြောဘူးဘာလို့လဲဆိုတော့ကျွန်တော်အရန်ဟိုတော်တဲ့အခါမှာကျွန်တော်အဲ့လိုမျိုးမပြောခဲ့ဘူးဒါပေမဲ့ကျွန်တော်မသိစိတ်သေးကနေပြီးတော့ကျွန်တော် လုံနေတဲ့အရာတွေကအခုဒီကျွန်တော်ကျွန်တော်ရီဟက်ပြန်ပြီးတော့ဒီဖော်ဂစ်ဒီဒီဥစ္စာပြန်သွားတဲ့အခါမှာကျွန်တော်တည်တာကျွန်တော်အဖြေကိုကျွန်တော်ခြိတဲ့အခါမှာမတိဘူးเนาะမတိစိတ်ကခြိလိုက်တဲ့အရာကျွန်တော်လမ်းကိုလွဲစီတာခုနပြောတဲ့ဒီကြောက်တဲ့အရာအားဖြင့်ကျွန်တော်ဆိုးသလိုကျွန်တော်အဖြေကိုကျွန်တော်ခြိတဲ့အရာဖြင့်ခွင့်မလွတ်တဲ့မတိပဲနဲ့ကျွန်တော်ခြိထားတဲ့အရာတွေကသူ့နဲ
mati sik ka nei bro akon long phet twa da so chano ti ti ne lou da raw ma hou bu da bo da bo da mae mati sik ka nei bro alu twa de a ya bu chano pyan bi lo twi ya de bo no hou ba de ko me gi twa le de u pyan ji pyan bi raw mo no ani sat ji me so yin no
ตะเก้โกชอมอลับไปตั้วลีดิผิดไปเลยจนเราอิงก็บ่เนาะลุงแก่ตะ3นี่ลินนี่ลောက်ก็ตุยได้ตั้วမျိုးမဟုတ်ဘူးအလုံးမကိုဖြူစင်ပြီးတော့มาတန်ရှင်းနေတာကိုတွေ့ရတယ်ပေါ့နော်ကိုမကြီးအဝါလေးကျွန်တော်ချင်းလေးနည်းနည်းပြေးပါလားဘာလို့လဲဆိုတော့ကိုမကြီးကနာပြောသွားတယ်ကိုမကြီးကကိုမကြီးကိုဖျားအကြောင်းလာပြောကိုမကြီးကလုံးဝဆရာကြီးအဲ့ဒါကျွန်တော ကိုယ်ခံခဲ့ရလို့ကျွန်တော်ထောက်ခဲ့တာเนาะကျွန
န်စားရတယ်ပါဇက်ကလည်းအရင်မွေးနေတယ်နော်အဲ့တော့ကျွန်တော်တို့စကားပြောရင်ပြောဖျားကြောင်းပဲပြောရင်းနဲ့နော်ပြောရင်းနဲ့မှ MRT ရဲ့ကိုရောက်လာတယ် Okay MRT ရဲ့ရောက်လာပြီးတော့မှဒီ MRT platform ပေါ့နော်ဒီ MRT တကားရှိတယ်ဒီ platform ရဲ့တကားရှိတယ်အိုက်ကြားလေးထဲမှာ gap လေးတစ်ခုရှိတယ်ကိုလေးထွေးလိုက်ဟဲ့အဲ့မှာတူတူတူသူ့ထားလေးကျွန်တော်ပြမယ်နော်နေပြီးတော့မှကျွန်တော်နဲ့စကားပြောပြီးတော့ doors closing တူတူတူဆိုအဲ့တော့ကွန်ဒူလေးကိုအဲ့လိုထွေးလိုက်တယ်နော်ဒါကိုမကီးဖြစ်ပါတယ်လို့နော်ကိုရန်ကြိုက်တာမှန်ပါတယ်သူ့ကိုဆရာလုပ်တာသူလုံးဝမကြိုက်တာမှန်ပါတယ်လို့ဒါကျွန်တော်ကိုယ်တိုင်ခံခဲ့ရတယ်ပေါ့နော်ခံစားခဲ့ရတဲ့အရာဖြစ်တယ်ဘုရားသခင်ရဲ့ကြီးစွာတဲ့တဲ့ကြောင့်ဒီနေ့တကယ်ကိုနော်ကိုရောဆေးလေးကိုအရက်ပါပြတ်တဲ့ကိုမကီးဆိုပြီးတော့မှဒီမှာရှိနေခြင်းဖြစ်ပါတယ်လို့အဲ့တော့ဘုရားသခင်ရဲ့ကြီးစွာကိုချီးမွမ်းတယ်တတိခံသွားတဲ့ကိုမကီးကိုလည်းကျေးဇူးတင်နေဆိုတဲ့အကြောင်းပေါ့နော်ပြောချခြင်းပါတယ်နောက်ကျွန်တော်စိတ်ဝင်စားတဲ့အရာတစ်ခုပေါ့နော်တခါတည်းလူတွေကအတန်ကျဲတဲ့သူပဲမြင်တယ်နော်အရှိမထွက်တဲ့သူပဲမြင်တယ်ဒါပေမဲ့အဲ့ဒီရှိမထွက်တဲ့သူရဲ့နောက်ွယ်ကသူကိုဘယ်တော့မှမမြင်ဘူးဆိုတော့လူတွေကဗာလဲဆိုထင်ပေါ်ခြင်းနဲ့လူတွေကနာမည်ကြီးခြင်းနဲ့လူသိခံခြင်းနဲ့နော်ဒါပေမဲ့တကယ်တမ်းကျတော့ဘုရားသခင်ကနောက်ွယ်ကနေအလုံးလုံးနေရဲဆိုတာလူတွေကသိမသိဘူးနော်အဲ့တော့ကျွန်တော်ကဒါကျွန်တော်တကယ်ချင်းလဲဖြစ်တယ်ပေါ့နော်ကိုမကြီးရဲ့အမျိုးသမီးပေါ့နော်စာဆေးကိုနည်းနည်းလေးမေးပေးချင်တယ်သူကတော်တော်လေးကိုစွဲထုတ်သွားတယ်ဒီပေါ်ကိုတက်ဖို့အတွက်ကိုနော်အဲ့တော့ဥစားပေါ့နော်ဒီလိုမျိုးဇနီးတဲ့တယောက်အနေနဲ့ကောဘယ်လောက်ထိပေးဆက်ခဲ့ရလဲဘယ်လိုမျိုးဘယ်လောက်ထိရုန်းကန်ခဲ့ရလဲပေါ့နော်နည်းနည်းလေးပြောပြပြပါလားလို့ကျမတို့အိမ်တော်ကြပြီးတော့သူအိမ်တော်မကြခင်မှာပေါ့နော်သူတောက်တာကိုကျမသိတယ်ဒါပေမဲ့အဲ့လောက်ကြီးစိုးစိုးရွားရွားကြီးဖြစ်မယ်လို့ကျမမထင်ခဲ့ဘူးပေါ့နော်ဆရာခါကျတော့ကျမတို့အိမ်တော်တက်တန်းဒီ၈နှစ်ပေါ့နော်၈နှစ်ရောက်လာတဲ့ခါကျတော့ကလေးကလည်းမရအောင်ကလေးကလည်းမရဘူး तू ကလည်းဒီပုံစံတိုင်းပဲဆက်သွားနေတယ်ပေါ့နော်အာအရက်တော့ဆေးလေးတောက်ပြီးလို့ရှိရင်အိမ်ပြန်မလာဘူးအဲ့လိုမျိုးပေါ့နော်အိမ်ပြန်မလာဘူးပြီးရင်ပတ်စံလို့ရင်တောင်းတယ်အမေနော်ဆိုတဲ့ခါကျတော့ကျမဟိုစာ nurse ဖြစ်တဲ့ခါကျတော့ကျမအလုပ်ကိုတောက်လျှောက်လုပ်ရတယ်လေနေရောညောင်းနေရောညောင်းကျမတို့ run learn နေတဲ့ခါကျတော့အိမ်တော်ကိုဘယ်လိုပြောမလဲယောက်ျားဘီနာမှာရှိရတဲ့မဲ့ယောက်ျားကိုဂယုမဆိုင်သူလိုဖြစ်တာပါနော်ယောက်ျားဂယုမဆိုင်ကိုချိန်ပေးတာနဲတယ်ပေါ့နော်ပြီးတော့အဲ့လိုဖျားချောင်းလာတာလည်းနဲတယ်အဲ့ချိန်မှာကျမကဟိုဥစားဒီ2018ရောက်လာတဲ့ခါကျတော့2019မှာပေါ့နော်အဲ့ကျမကလေးကလည်းမရလောက်သူများကလေးလည်းမမွေးစားခြင်းဘူးအဲ့လိုမျိုးဆိုတော့သူများတွေပြောတယ်ကလေးမွေးစားအဲ့ဒါဆိုလို့ရှိရင်ကျမလှုပ်ထရတငယ်ချင်းနဲ့ကလေးမွေးစားအဲ့ဒါဆိုရင်နေကလေးရမယ်ပေါ့အဲ့လိုမျိုးပြောတယ်အဲ့ဒါကကျမမေဖေတွေကလည်းပြောလဲဆိုတော့တေချာဆုတောင်းတေချာဆုတောင်းဖျားပေးမယ်ပေါ့နော်မကြီးကအဲ့ဂျားထဲမှာဒါပေမဲ့ तू ကဘာလဲဆိုတော့ तू အဲ့ယုံကြည်ခြင်းပေါ့နော် तू ယုံကြည်ရှိတယ် तू ကဘာလဲဆိုတော့ဖျားပေးလိုက်မယ်မပူနဲ့ဖျားပေးလိုက်မယ်မပူနဲ့ပေါ့စိတ်မပူနဲ့ပေါ့နော်အဲ့ဒါနဲ့ကျမကနေပြီးတော့စိတ်မပူဘူးဖျားပေးလိုက်မယ်ပေါ့နော်ဒါပေမဲ့ပေါ့နော်စင်မူမာနေတဲ့ခါကျတော့ပေါ့နော်ဒီကိုလုတ်ပိုင်ခွင့်လေးတွေရှိတယ်လေကိုလုတ်ပိုင်ခွင့်လေးတွေရှိတယ်ကိုလုတ်လို့ရတာလေးရှိတဲ့ခါကျတော့ကျမကနေသွားပြီးတော့ဒီ IVF ကိုသွားလုပ်တယ်အဲ့ဒီချိန်မှာ तू ကအာမပေးဘူးအဲ့ဒီ IVF ကို तू စိတ်မဝင်စားဘူးဒါပေမဲ့ جماعه तू ကိုဟိုကသွားလှုပ်ဆိုသွားလှုပ်ဒီဟာသွားလှုပ်ဆိုသွားလှုပ် तू လှုပ်ပေးတယ်ဒါပေမဲ့ तू support မဖြစ်ဘဲရပါမှာအဲ့ဒါနဲ့2019နှစ်ဝက်မှာစပြီးလှုပ်တယ်2018ရောက်လာအဲ့ဒီကြားထဲမှာ तू ဒီလိုပဲတောက်တယ်ဆေးသုံးတယ်အိမ်ပြန်မလာဘူးဒါပေမဲ့ جماعه အဲ့ဒါကို جماعه ဘယ်လိုပြောမလဲ immune ဖြစ်နေတာထုံးနေတာလူကတည်းအဲ့ဒါကိုနားမလဲသိပ်ပြီးတော့ဂယုမဆိုင်ဘူးအဲ့ဒါနဲ့2018လဲရောက်တော့ခါကျတော့ကျမအဲ့ first attempt တော့လုပ်တော့မအောင်အဲ့ဒါနဲ့ကျမ second attempt တော့ပြောရဲ second attempt တော့လုပ်ခါတော့ကျမ second attempt တော့လုပ်တယ်ဥက3ဥရတယ်2ဥမအောင်ဆိုတော့2ဥကျန်တယ်ဆိုတော့ဒီတစ်ခါဆရာဝန်က2ဥထည့်ရတယ်ဆိုတော့အဲ့ဒါနဲ့ကျမထည့်လိုက်အဲ့ဒီချိန်မှာကျမထည့်ပြီးတော့အဲ့လိုမျိုးပေါ့နော်လူက struggle ဖြစ်လာတယ် struggle ဖြစ်နေတဲ့အချိန်ကကြာခဲ့ပြီလေကြာခဲ့တဲ့ခါကျတော့လူများတွေကိုကြည့်တော့လဲသိရမလားတတိခံတယ်ဖျားနဲ့သွားတယ်ပေါ့နော်ကျမဟိုတမယိုးကြခရီးရန်ဖြစ်နေတယ်။ဘာလို့လဲဆိုတော့ကျမကဖျားတက်နိုင်တာကိုကျမသိတယ်။ဖျားရှိအောင်လည်းကျမသိတယ်။
พี่อ้าวบลูบอมเงเงลีได้เลยยุ่งจริงแกได้หลุดยาวผิดแต่จ้าบ่เนาะไอ้จังหวะจ้ามาพี่อ้าวจ้ามาบาเปียวเลยสอจ้าตะติหลุจินเลยบ่เนาะบาลุสอจ้ามามิริเคิลไม่ရှိอยู่บ่เนาะจ้ามาใส่แท้มาบาลุสอกลงว่าออมเย็นนี่เลยไอ้หลุไปปกติลิผิดนี่เลยบ่เนาะดีๆติหลุโนเมอร์ลิผิดเนี่ยคอมฟอร์ตโซนเนี่ยมาผิดเนี่ยคาจ้าอะไรจ้ามาพี่อ้าวบอกจ้ามามิริเคิลมีจินเลยบ่เนาะตีจินเลยบ่พี่อ้าวชี้ดาไม่ชี้ดาสอตีจินเล
ကျွန်မကတော့ဒီနှစ်ဆတော့ကောင်းကြီးပေးပါဗောနော်နှစ်ဆတော့ကောင်းကြီးပေးပါဆိုကျွန်မတောင်းတယ်သူများတွေကတဆပဲတောင်းတောင်းရူးပဲတောင်းရင်တောင်းလိမ့်မယ်ဗောကျွန်မမသိဘူးဗောနော်ဒါပေမဲ့ကျွန်မ အဲ့လိုလဲတောင်းပြီးတော့2018ရောက်လာအဲ့လိုပဲတောင်းနေတယ်ကျွန်မ2018ရောက်လာတဲ့အခါမှာအဲ့မှာ IBS လောက်ရောဘိုက်ကကြီးရောဘိုက်ကြီးလဲကြီးတဲ့ခါကျတော့ဘိုက်ကြီးရဲ့ချိန်ကြတော့လဲဖះရတယ်အဲ့ချိန်မှာသူကတားဆိုးနေပြီအဲ့ချိန်မှာသူကမိုင်းကုံဆိုးနေပြီမိုင်းကုံဆိုးနေတော့ဒီတလကြော်ကြော်ဗမာပြည်ပြန်သွားတယ်ကိုဝင်းကနှစ်လကြော်ကြော်ရှိနေတဲ့ချိန်ကြကျွန်မကိုပြန်လာပြောတယ်ငါ့ရဲ့ဖော
ဒီမှာဒီမှာဘာသူမှအကုန်လို့မရဆိုတော့ကျွန်မအခုမှလာကျွန်မဟိုလူရှိသူရှိမှထပြောတာနော်ကျွန်မတော်တော်မပြောခြင်းဘူးသူပါဦးမှာအဲ့ဒါနဲ့ကျွန်မတို့ဟာဆူတောင်းတာပေါ့နော်ကျွန်မဆူတောင်းတယ်ပြီးတော့ခါကျတော့ကျွန်မဘာလုပ်လဲဆိုတော့ဟိုဘယ်လိုပြောမလဲသူများကိုလည်းမပြောခြင်းဘူးသူ့ကိုလည်းမပြောခြင်းတဲ့ခါကျတော့ကျွန်မဘာလုပ်လဲဆိုတော့ကျွန်မဒူးထောင်ဆူတောင်းတယ်ကိုရင်းစစ်စားရှိတဲ့အချိ
ตัวเนี่ยๆส่วนอิ่มเปียไม่เอวสรุปว่าจังหวะดูถอดไปสุดตองเลยถอดตัวเนี่ยสุดตองถอดตัวสุดตองเยชูนามะเนี่ยอุตองเยชูนามะเนี่ยตองเนี่ยตองไปเนี่ยเปลี่ยนตัวไอ้มาบลูผิดตัวไอ้สุดตะคอกเปลี่ยนเนี่ยนอกตะคอกแทบเปลี่ยนเนี่ยแล้วเป็นไงจังหวะตลอดกูว่าผิดตัวไปฮะดีๆเอารีแฮบดีไปปูอารมณ์ล่ะบ่เนาะอันนั้นเนี่ยผิดอ่ะผิดล่ะเนี่ยคราวจังหวะนี้บ่าทุกคราวรีแฮบดีไปผิดปูไม่ใช่พม่าพี่มารีแฮบกะเลย ศีลาไม่ศีลาไม่ตีเตรียมล่ะอะไรမျိုးนี่ศีลน่ะเลยเตรียมล่ะศีลแค่จ้าเลยจ้ะมาพญาเยมิตรตาเนี่ยพญาเยดิเจซูราเจซูตะนาจิงกยุนาเนี่ยเวดิยาเปี่ยวไหนเลยสว่าจ้ะมาตีเลยดิยาริโอสลดไหนเลยสว่าเลยจ้ะมายงจีเลยสว่าจ้ะมานี่ไทม์คริสต์ตอเยดิตะมาดิยาบ่เนาะโหน้าถองเลยตาวช่องน้าถองล่ะจ้ะมาบดุเนี่ยมาสกาไม่เปียวจ้ะมาเปียวจ้ะมาตังเงินจีตี่เอาไว้ศีลเอ้อจ้ะมาตาวช่องอะล่ะเวน้าถองเลยพญาทะชินน้าถอง
ဒီနေ့ကျွန်မတို့ကဘာလဲအာဆက်စုကနေလောက်သွားတယ်ဒါပေမဲ့ကျွန်မမှာဘာလို့ပြောမလဲကိုမရှိရခါကျတော့ကျွန်မအားနေတယ်ပြီးတော့ဒီနေ့ကျွန်မဟိုလောက်သွားလိုက်ပြန်လာလိုက်ကျွန်မအားနေတယ်ဘာလို့ပြောပြီဆိုအားနေခါကျတော့ကျွန်မတောင်းရှောင်းနေရောညရောတရားဟောချက်နားထောင်နေဒီနှုတ်ကပတ်တော်အားဖြင့်ကျွန်မကိုဘုရားခွန်အားပေးတာဘောနော်ဘုရားရဲ့ခွန်အားနေပဲကျွန်မသွားခဲ့တယ်ဘောနော်အဲ့မှာငွေလည်းကုန်တယ်
ตะเช็ดผิดลาเลยสัวแกซาเนี่ยเนเมไหนมล่ะพยาเวไหนมล่ะงาโกกวยได้อัตษิณเนี่ยพยาเวไหนมล่ะสัวงาจิเวเนาะไอ้มาจมปริตัตติอย่างเลยจมหนีไล่ตอเลยจมจิไล่เลยจิไล่เลยสร้างจิมพยาเฉิงหูเลยจมตีเลยสัวเตียฮ้อจะเลยยานาถองตาจมตีเลยพยาเกณฑ์ลุลุเลยมั้ยพยาเกณฑ์อัตษิณน่ะจมตีเลยจมรู้ยงจิเลยไอ้แต่จังซาเนี่ยข้องโหฉีผิดนีนท่าได้ด้วยดังเจซุรฉีมวนเนี่ยเฉิงลงจมเจซุรฉีมวนน่ะหูก็ไม่ยอมเลยโนบัดด
ဒီကြောင့်ဝင်နေတဲ့ခါကျကျွန်မဟိုငိုဖို့ဘယ်လိုပြောမလဲအားလည်းမရှိတော့ဘူးဘာပြောလို့ပြောမှန်းလည်းမသိတဲ့ခါကျကျွန်မရေးချတယ်ကျွန်မအားတဲ့အချိန်မှာပေါ့နော်တွေးတွေဝင်လာတဲ့ရှိရယ်လေဆိုတဲ့ခါကျအေးအတွေးတွေကောင်းတဲ့အတွေးတွေကျွန်မအားမှာနှုတ်ဘတ်တော်နဲ့ပဲတခါတယ်ရေးချပြီးတော့ဆူတောင်းတယ်ရေးချတယ်ပေါ့နော်အဲ့ဒါနဲ့ဖြစ်ချင်တော့ 2018အဲ့လိုပဲလောက်သွားရဲ့ပေါ့နော်လောက်သွားတဲ့ခါကျတော့2018မှာကျေးဇူးတော်တက်တက်ကြောင်းပဲကလေးနှစ်ယောက်စလုံးကျွန်မအိတ်တောင်းဆောင်မှာကျွန်မဖိန်းချီရပါဖိန်းလဲဆိုကျွန်မကိုကျွန်မဒီကိုဝင်ရဖို့အတွက်ကိုကျွန်မကိုဆရာဝန်ကအပတ်တိုင်းလိုမျိုးနှစ်ခေါက်စီးထိုးခိုင်းတယ်တပတ်ကိုနှစ်ခါစီးထိုးရတယ်အဲ့စေးကအရန်နာတယ်ပတ်စစ်စစ်နာတယ်တချို့ရေဆိုလို့ရှိရင်အနာဖြစ်ပြီးတော့ပြီးဒီဘိုက်
emotionally effect ka da la de da ba mae phaya thakin ye jesus ro tet tet chaung mae mwe la de kha ma ni si la si mwe de no tu mya de lo myo ho pretend ma shi u jama kle ni yak ka pi de a pyin ko tu a kaung lo mu mwe de pyin ko kle ni yak so la mentally ya le
ဟိုကျမအခုကြည့်တဲ့အချိန် development ကလေမနှေးဘူးမကြံခဲ့တဲ့အထဲမှာပါတယ်လို့ကျမခံစားရတယ်ပေါ့နော်ဒါလည်းဘုရားခင်ရဲ့ကျေးဇူးတော်တသက်ကြောင့်ပဲအခုချိန်ကြီးလဲကလင်းတယောက်ဆိုတော့ကျမ်းမာနေတယ်ပေါ့နော်စိုးစိုးရွားရွားဘာယောဂါမှာလည်းမရှိတာအဲ့ဒါလည်းကျေးဇူးတော်တသက်ပဲဖြစ်တယ်ဆိုတော့အဲ့ double blessing ကိုကျမရခဲ့တယ်ပေါ့နော်double blessing ကိုကျမရခဲ့တယ်ဘုရားခင်ရဲ့ကျေးဇူးတော်တသက်ကြောင့်ပဲဖြစ်တယ်ပေါ့နော်ပြီးတော့အပြင်ကိုဘုရားခင်က trouble ပေးတာပါမန်တကယ်တော့မကြီးရလဲပြောင်းလဲသွားတယ်ပေါ့နော်ဆိုတော့အဲ့ဒါလည်းကျေးဇူးတော်ပဲ ဘာလို့ဆိုတော့ဖျားပေးတဲ့ခွန်အားပဲဖြစ်တယ်ဖျားခင်မတတ်နိုင်တဲ့ဘာမှမရှိဘူးဖျားခင်အရာခက်သိမှုတတ်နိုင်တယ်စာလုံးကိုလည်းဖျားခင်ကနိုင်ထားပြီးဖြစ်တယ်အဲ့ဒီတော့လည်းကျမတို့ကကျေးဇူးတော်ချီးမွမ်းရမယ်ပေါ့နော်အဲ့ဒီအရာပေါ်မှာကျမတို့ကခွန်အားယူရမယ်အဲ့ဒီအရာနဲ့ပဲကျမတို့ဆက်သွားရမယ်ပေါ့နော်ဘာလို့လဲဆိုတော့အဲ့ဒီဈာထဲမှာကျမတို့ပေါ့နော်ကျမတို့ကဘာလို့နောက်တစ်ခ
jang wano. Piatik e cheng shiye piatik e lo bele me. Go leshi e cheng ni ma jama ro bulu biom le. Ke ke chong nare kama bulu biom le. The heat is on so le pong zam yo bono di emna. The car e a jang wo a yumi wan pi ni le cheng ma. Ba lo lo ba ga yam me shiye cheng ma. Piatik e jama ro ye nama shi bi ro jama ro ne du tua ni le su rao jama. Bulu biom le mi wa ting ting ming hea ra wano. Aya. อ่ะพยาธิคินไปได้อเนไปผิดเลยป่ะเนาะอะเราจะมาจี้สรชิมวันเลยบ่รู้สรไอ้ณท้องเสร็จปีได้เปลี่ยนปีได้คามาที่ที่องค์ษาบ่รู้ป่ะมั้ยหลุดท้ายมาบ่รู้ป่ะมั้ยรีคัฟเวอรี่โหลอัดเลยสรจะมาลักษณ์ยงจีแก่อ่ะเลยป่ะเนาะบ่รู้เลยสรไอ้ปีได้เปลี่ยนมาก็ยัดดิย้ายตาดิชื่อเอฟเฟคดิลาดิตะคุบิตะคุบฉัดลาดิแต่มันนี่ไรตาจมารู้บ่รู้เปียวมั้ยเลยพยาธิคินคว้าเลยไปเสร็จตัวอูอารมณ์จมาคว้าไปเสร็จเลยบ่รู้สร จม้าโกไรโหปรบเลยณพุทธิตูตุยบ่เนาะสาดองณพุทธิตูตุยตุยเปียงพยาธิเนี่ยก้าวเมียชิวณพุทธิตูตุยตุยเนี่ยอะไรด้วยจ้ะจม้าเจซุติเนี่ยบ่เนาะพี่แล้วจม้าโหโกวินชื่อเนี่ยคําจม้าอาสาช่างไม่สุตองไหนบ่รู้สึกโกวินนี้เนี่ยดิมันเนี่ยโกวินชื่อเนี่ยหลูดิอาสาช่างสุตองลงยาได้นี้ชื่อเลยだแม้จม้าไอ้เฉยมาบ่ผิดเลยเลยสรโกวินเตรีชื่อเนี่ยดิไดบริตี้ชื่อเนี่ยดีเดียมรู้ขอเลยตรุอะไรองค์ษาชื่อเนี่ยคําจม้าอาสาช่างส
ကျွန်တော်ကိုဆုတောင်းပေးပါအစာရှောင်ဆုတောင်းပေးပါကျေးဇူးပြုပေးပါနော်ငါမတောင်းတယ်ဘူးလို့ပြောတယ်အဲ့ဒါနဲ့သူကတောင်းပေးမယ်တဲ့အဲ့နောက်ထပ်ဆရာမတယောက်လည်းရှိတယ်ကျွန်တော်ပြောတယ်တင်းဆရာမှာပဲကျွန်တော်ပြောတယ်ကျေးဇူးပြုပေးကျွန်တော်အစာရှောင်ဆုတောင်းပေးပါကျွန်တော်ဟိုလူတွေကိုလိုက်မပြောသူမှလည်းမပြောကျွန်မမိဘလည်းကျွန်မမပြောဒါပေမဲ့ကျွန်မပြောတာပေါ့နော်ပြီးတော့ကျွန်မဆုတောင်းတ
ကျွန်မကောင်းလားဆိုရင်မကောင်းဘူးကျွန်မအပြစ်တွေများရှိတယ်ကျွန်မချင်ချောင်းထားတယ်လည်းရှိခဲ့တယ်ကျွန်မဆဲတဲ့လူတွေလည်းကျွန်မရှိခဲ့တယ်ဒါပေမဲ့ဘယ်လိုပြောမလဲဘုရားသခင်ကအပြစ်သားတွေကိုချစ်တယ်လေ ဆိုတဲ့ခါကျတော့ကျွန်မမကောင်းဘူးဒါပေမဲ့ဖခင်ရဲ့ခွန်အားကြောင့်ပဲရာခက်တရားပြောင်းလဲနေတယ်ဖခင်ရဲ့လက်တော်အောက်မှာကျွန်မတို့ရှိနေတဲ့အရာပေါ့နော်အမတမ်းမဟုတ်ခွန်အားဖြစ်စီတယ်ပေါ့နော်အဲ့ဒီအရာတွေပဲကျွန်မတို့ဒီ purposely ပေါ့နော် go through ဖြစ်မယ်ပေါ့နော် ဒီ process ကိုပေါ့နော်ဆက်ပြီးတော့သွားအောင်မယ်ရှေ့မှာအနာဂတ်တွေအများကြီးရှိတယ်ကျွန်မတို့ဘယ်လောက်ထိတက်ရှိမလဲကျွန်တော်မသိဘူးဒါပေမဲ့ကျွန်မအခုယုံကြည်တာကတော့သခင်ခရစ်တော်ဒီရာခက်သင်းကိုတတ်နိုင်တယ်ဖခင်ဖြစ်တယ်ဆိုတော့ကျွန်မ ယုံကြည်လက်ခံတယ်ပေါ့နော်ဖခင်ကိုလည်းကျွန်မကျေးဇူးတင်တယ်ဒီမှာရှိရဲ့ဟိုတငယ်ချင်းတွေကိုလည်းရန်ကျေးဇူးတင်တဲ့ဆုတောင်းပေးတဲ့တငယ်ချင်းတွေကိုလည်းပြီးတော့သင်းတော်ပေါ့နော်ရှိခဲ့တဲ့အတွက်လည်းကျွန်မကျေးဇူးတင်တယ်ပေါ့နော်အရာရောက်စီတောင်းမဆာစီကိုကျေးဇူးအများကြီးတင်တယ်เนาะကျွန်တော်တို့ခွန်အားအရင်ရပါတယ်မဆာစီပြောသွားတာအများကြီးပါတယ်เนาะပထမဆုံးအနေနဲ့မဆာစီပြောသွားတာကတော့မ
ဒီခုမဆာစေအမြဲတမ်းရင်ဖွင့်တဲ့တငယ်ချင်းတယောက်ရှိရလို့ကျွန်တော်ကြားတယ်เนาะသူနီးတူစွာပဲကျွန်တော်တို့ခရိယန်ညီကိုမောင်နှမတွေဖြစ်တဲ့အခါမှာကျွန်တော်တို့မဆာစေလို့ကိုဝင်ရှိပြီးတော့မှအဆောင်ရှောင်မှုဆူတောင်းနေတဲ့အခါမျိုးကြရင်ကျွန်တော်တို့ဒီလိုမျိုးစားအထောက်အမအနေနဲ့ပေါ့เนาะကျွန်တော်တို့ဒီခရိယန်မိတ္တဟာယညီကိုမောင်နှမတွေကကျွန်တော်ဆူတောင်းပေးလို့ရတယ်ဒါကြောင့်မလို့ကျွန်တော်
khan twa de naw song ma sa si pyo twa de ya li ya no tu double blessing taung na phaya tin ga blaw di kaung myet le so tu triple blessing pi de no amwa bu tamile ni yaw ya ung daw ma ka ko magi ya sa pyaung le de bo no ta kye dan yo di ya li u chaw pyan chi me so yin
ဒီနေ့ကျွန်တော်တို့ကိုမဂီနဲ့မက်ဆာဆေးနှစ်ယောက်စလုံးမှာ you are the stronger one เนาะ you are the stronger one စကားမပြောဘူးညနေကြီးလိုက်ပြုံးနေတယ်ဒါမဲ့အထက်မှာအရန် struggle ဖြစ်ရတယ်ဒါမဲ့လဲခိုဝင်တဲ့ဖျားသခင်ကပါเนาะအချိန်တန်တဲ့အခါမှာသူ့ကိုကောင်းကြည့်ပေးတယ်ဆိုရဲကြောင်းပြောဆိုရဲကြောင်းပါเนาะမဆာစီပြောသားခြင်းဖြစ်ပါတယ်လို့မဆာစီကိုကျွန်တော်မှတ်မိတယ်ကျွန်တော်ဒီအသိတော်စရောက်တော့ပါเนาะကျွန်တော်ငယ်လေးပဲရှိုံမယ်မဆာစီအများနဲ့ခွာရဆိုတယ်ဟုတ်လားမသိဘူးเนาะခွာရဆိုတဲ့အခါမှာတော့ယူမဆိုခေါင်းကိုပတ်ထားတယ် ဟုတ်လားမသိဘူးဟုတ်တယ်เนาะကျွန်တော်မှတ်မိတယ်အဲ့တော့ငယ်လေးတွေကဖရာသခင်အတွက်အများနဲ့ဆက်ကတ်တယ်ဖရာသခင်နဲ့အများနဲ့ရှောက်လန်းနေဆိုရဲ့အရာလေးကိုလည်းကျွန်တော်တွေ့ရပါတယ်လို့မဆာစီဂျေဇူးအများကြီးတင်တယ်ပွင့်ပွင့်လင်းလင်းเนาะဇနီးမောင်နဲ့နှောင်စလုံးဘာမှမကြအောင်ပေါ့เนาะသူတို့နှစ်ယောက်ကြားထဲမှာရှိတဲ့အရာတစ်ခုမှမကြောင်ဒီမှာရှိတဲ့ညီကောင်မမတွေနဲ့ ရှယ်ရင်းလုပ်သားတဲ့အတွက်လည်းသူပဲကျေးဇူးတင်တယ်ဆိုကြောင်ပြောချလိုပါတယ်ဘာပေါ့เนาะအဲ့ဒါကြောင့်ကျွန်တော်ကအမြဲတမ်းပြောတယ်လူတွေကမလဲဆိုကိုမကြီးတဲ့တေခဏာပဲလူတွေကတည်တယ်လေเนาะအဲဒီတော့တွေမှာကြည်တယ်ဒါပေမဲ့အဲ့ဒီနောက်ွယ်မှာဒီလိုမျိုးပြောင်းလဲစီတဲ့အရာကတင်းဟုတ်စရာတွေလည်းမဟုတ်ဘူးเนาะဘာလို့လဲဆိုတော့သူကတင်းဟုတ်စရာတွေကြည့်မရဘူးလေဟုတ်တယ်မလားဆရာဘုတ
ဒီနောက်ွယ်ကနေပြီးတော့အနာကပ်ပေါ့เนาะတကယ်ဟိုလူတွေမမြင်လူမမြင်သူမမြင်နဲ့လက်နဲ့တခုတော့ရှိရမယ်ဆိုတဲ့အရာကျွန်တော်အရန်ခွန်ရရတဲ့အရာကเนาะဒီ mindset ပေါ့เนาะလူတယောက်ရဲ့mindset ကသိအရေးကြီးတယ်ဘာလဲဆိုတော့စာတန်းနေနိုင်မလားဖျားနိုင်မလားငါကြည့်မယ်ဆိုတော့ပွဲကြီးပြိတ္တလုတ်လိုက်တဲ့အရာကလေအရန်ခွန်ရရတယ်တခါတည်းမှာကျွန်တော်တို့ကအရန်လေလုတ်ချင်တယ်လုတ်ပေးချင်တယ်အာဟိုကလုတ်ချင်တယ်ဒီဟာလုတ်ချင်တယ်ခါတခါကျရင်ဘုရားသခင်ကကိုယ်ပွဲကြီးပြိတ္တလုတ်ခိုင်းတယ်လေเนาะ အဲ့ဒါပေမဲ့သူပွဲကြီးပြိတ္တလုတ်လိုက်တဲ့အရာကအခုနောက်ကပြောတဲ့တငယ်ချင်းပေါ့เนาะတငယ်ချင်းအာမချောင်တဲ့တငယ်ချင်းလို့ရတယ်เนาะဘာလို့လဲဆိုတော့တချို့တငယ်ချင်းတွေကအဲ့ဒီအကြောင်းလေးပြောလိုက်ပြီလို့ရှိရင်အကုန်လုံးတကဘာလုံးပြန်ပါလေเนาะအဲ့ဟိုမောင်တီးတဲ့အဖွဲ့ရှိတယ်လေအဲဟိုဟာလေးဆူတောင်းပေးပါဦးဟိုကျွန်တော်တို့စီမှာတခါပေါ့เนาะရန်ကုန်တင်းတော်မှာတယောက်ရှိတယ်ပေါ့เนาะ ไอ้เตี่ยวกูตัวสุตองให้ไล่เลยရှင်ตัวไม่ลงเนี่ยตัวกุมุตราจาเนี่ยเนี่ยสอกุมุตราจาเนี่ยเนี่ยสอไอ้กုံตีเลยตะกะบาลงตีตัวโหลเว้ยตัวไม่ลงเนี่ยกุมุตราจาเนี่ยบาเพื่อเลยสอตัวไอ้หลูမျိုးอแค่ๆตะคูตัวโหลลาเปียวบีคาวเซลลิ่งลงไปปิ๊ดลาเปียวบีสอตัวตะกะบาลงไล่ผ่นออกล่ะสอรอไอ้หลูမျိုးไม่หุบเบเน่ปอนเนาะคุณน่ะหลูမျိုးญิญๆเลยเนี่ยบดุมันน่ะไม่ตีอยู่มะล่ะ ไม่ตีดาเว้ยก้าวเนี่ยเปล่าเลยเปล่าหมอบเนาะแล้วเอซิเว้ยไอ้ตังเงินชินสิเดดีตังเงินชินนี่สุตองไปเดไอ้ตังเงินอ่ะแหละอย่างเอเดตัวเนี่ยตัวเว้ยหนีเดเนาะไม่เมียออกปอนเนาะเออตะคาเตียมาเราพวกเราไอ้หลูမျိုးชิโบเลยหลูเลยเนาะเนาะหลูชิอีถั่วหนีมาเว้ยพยาเยอมุรอส่องนี่ดาไม่หุบทุกคาเตียมา silent นี่ปอนเนาะตังเงินชินก็คงอาไปเดอย่าตังเงินชินเนี่ยอตุสตรัคเกิลลงเดอย่าดีอ่ะตึกยีจี้เลยสุดไอ้อย่านี้ปอนเนาะซาซี้เยเอเราคงโอ้ซะปอนเนาะ ဘလို့ပြောမလဲသူရဲ့တသက်ခံချက်တရားပြင်ကြားသိရတဲ့အခါမှာဒီမှာရှိတဲ့သူတွေကိုလည်းသိစေခြင်းနဲ့ဒါဆိုတော့တခါတည်းမှာကိုကလေကိုကိုဘာမှအသုံးမချဘူးလို့ထင်တယ်ငါတို့ကစင်မော်လည်းမတက်တက်ဘူးငါတို့ကလည်းဘာမှမလုပ်တက်ဘူးစကားလည်းမပြောတတ်ဘူးမထင်နဲ့ဖရာသခင်ကအဲ့ဒီလိုလူတွေကိုပို့ပြီးသုံးတယ်အဲ့လိုလူတွေပို့ပြီးသုံးတယ်ဆိုတော့ကျွန်တော်သိစေခြင်းနဲ့အတွက်ကြောင့်ပေါ့နော်ဒါစာစီကို
จีมาเนี่ยเปียงแล้วมุจีกว่าป่ะเนาะเตี่ยวสีหลองเนเน่เลยเปียวๆไปบ่าล่ะลูกบ่าริเปียงแล้วล่ะจีมาซุงเปียงแล้วมุจีดิบ่าริผิดล่ะแกเลยป่ะเนาะตั้วลิผิดล่ะล้วยลูกบ่ครับบ่ครับเอาล่ะเอาบ่ครับเอาซะบ่รู้บ่แม่โหเตยมั้วลิ โอ้ซะบ่เนาะตูซ้อรู้อีนว่าซุลูชั่นกว่าไอ้มาตูไม่ရှိอูเนี่ยนะแต่แม้กูไอ้มาตูရှိเอเนาะพี่รอขี้ไหลตั้วลุชิเอแลตูอ่ะเบียร์บัวละกะมาตะฉาวแต่แม้กูเฉยมาไอ้ดาไม่ရှိတော့อูพี่เนี่ยอะเพียงกูขี้ไหลตั้วได้คามาแลบีหน้ามาไม่ต้องมาซาไว้เนี่ยบีหน้ามาရှိတယ်ป่ะเนาะสรุปอะเพียงกูจมารู้ที่ไต้หวันเปียงตั้วได้ไต้หวันเปียงตั้วได้คามาจมาเนี่ยอ่ะ
ကိုကြီးကြိုက်လာတယ်ဆိုတော့ကျွန်မအရင်အတိုင်းဝမ်းနဲ့ကျွန်မနေကမကြီးကြိုက်ဘူးကျွန်မအဲ့မတော်ဘူးအဲ့ဒါမျိုးတွေကျွန်မဆိုရှယ်မရဘူးသူအဲ့လိုအမြင်နဲ့ပြောနေကြရှိတယ်ကျွန်မဆိုရှယ်မရဘူးကျွန်မအဲ့ဆိုရှယ်တွေမှာကျွန်မမပါဘူးဆိုတော့ကျွန်မလမ်းနဲ့ကျွန်မသွားတာဆိုတော့လေအဲ့ဒါနဲ့အခုကျတော့အတိုင်းဝမ်းပြောင်းသွားတဲ့ခါကျတော့ကျွန်မတို့နှစ်ယောက်ရဲ့အတိုင်းဝမ်း
ဒီနောက်ကဘတ်တော်နဲ့ကျမတို့ဆက်ပြီးတော့သွားရတယ်ပေါ့เนาะဘာလို့လဲဆိုတော့ still struggling ဒါပေမဲ့ God is with us ပေါ့เนาะအဲ့ဒါကိုကျမခွာရတယ်အခုဟိုဘာလို့လဲကလေးတွေနှစ်ယောက်ရှိလာတဲ့အခါမှာလူတွေနဲ့ပို့ပြီးတော့ deal လုပ်ရတယ်ပေါ့เนาะဆိုအခုအိမ်မှာဆိုကျမနဲ့အတူတူလာနေတဲ့ညီမလေးမနှစ်ယောက်ရှိတယ်ဆိုတော့အဲ့ဒီမျိုးပေါ့เนาะကျမယူနာတတိပုဂ္ဂလနေတဲ့လူစားမျိုးဖြစ်တဲ့အခါမှာအိမ်မှာလူမရှိဘူးငကိနဲ့ရာနဲ့ပဲနှစ်ယောက်ပဲရှိတယ်ဒါပေမဲ့အခုချိန်မှာပေါ့เนาะလူများလာတယ်ကလေးနှစ်ယောက်လည်းရှိလာအဲ့ဒါမျိုးတွေပေါ့เนาะအဲ့ဒါတွေကကျမတို့ရဲ့ပြောင်းလဲမှုကြီးဖြစ်တဲ့အခါမှာ ထပ်ပြီးတော့စထရဂယ်လောက်ရတာရှိတယ်ဒါပေမဲ့ဂျေဇုရောပါပဲအကုန်လုံးဘယ်လိုပြောမလဲဖျားပြင်ဆင်ပေးတယ်ပေါ့เนาะဟုတ်ကျွန်တော်ကတော့ဟိုအများကြီးပဲပေါ့เนาะမြင်တဲ့အထဲမှာကျွန်တော်တက်တာကျွန်တော်တက်တိခံမှုတယ်တက်တာမပြောင်းလဲခင်မှာကျွန်တော်ကိုအဲ့အောက်လန်ဒီနဲ့လုပ်လိုက်တယ်ဆိုရင်ညီလေးကကျွန်တော်ပြောလိုက်တဲ့စကားတစ်ခုပေါ့เนาะအလင်းလေးကနေပြီးတော့အမောင်နဲ့ဘာလို့လာချင်တာလ
ဖျားရဲ့ကွက်ကာရာကျင်ဖျားရဲ့မဆာကျင်ကြောင့်ပဲကျွန်တော်အတ္တတာပြောင်းလဲလာတာကျွန်တော်ရဲ့စိတ်နဲ့ဆိုရင်ကျွန်တော်ပြောင်းလဲဖို့မရှိဘူးအာပြောင်းလဲအခုပြောင်းလဲရတာခါကျရင်တော့ကျွန်တော်ခေါင်းထဲမှာဟာဘာလို့ပြောင်းလဲရတာဘောနော်ဒါရှိတယ်ဒါပေမဲ့အာစိတ်တော်ဒါပေမဲ့အေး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 အရာလေးနဲ့ကျွန်တော်ဖျားကို လက်နဲ့အနံလိုက်ဆက်ထိုက်အဖြစ်ပေါ့နော်ကျွန်တော်အတက်တာကိုကျွန်တော်အနံလိုက်တဲ့အခါမှာကျွန်တော်အကုန်လုံးကိုဆွလွန်လိုက်တယ်ပေါ့နော်ပြီးွားတယ်ငမ်းမိနစ်ပဲကြာတယ်အေးပရိုဆက်လေးကဆက်ထိုက်နဲ့ကြီးဆိုချင်းမွန်းနဲ့ကြီးဆိုချင်းမွန်းနေမှာပဲဆက်ထိုက်ကျွန်တော်ကိုအတက်တာအလိုက်လို့ပြောတယ်အတက်တာအလိုက်လို့ပြောတဲ့အချိန်မှာပဲကျွန်တော်โอเคဆိုတော့တက်တာအနံလိုက်တဲ့အချိန်မှာငမ်းမိနစ်
ခါတေးတော့ဘောပြန်ကောင်းကျင်တဲ့ခါကျတော့ရှိပါတယ်စိတ်ထဲမှာအာနားဖို့ကြံစီတဲ့ညာနားဖို့ကြံစီတိုင်းပူပူဆိုးတယ်လေဆိုတော့အဲ့အချိန်လေးမှာကျွန်တော်အလက်တဲ့အချိန်လေးမှာသူကိုလုံးပြောက်သွားတယ်အဲ့အရာကိုရပြီးတော့ခါမှာဩဖျားရှိတယ်ဖျားကတက်နိုင်တယ်ဖျားကလုတ်ပေးတယ်ပေါ့နော်အကုန်လုံးကျွန်တော်ပြောင်းလဲပြီးဆိုတော့ကျွန်တော်သိတယ်ဒါပေမဲ့ပြီးခဲ့တဲ့အဲ့ ไอ้สกาลีตะคู่ชื่อเลยนะบาลุอเลนเนี่ยนี่อหมองเนี่ยลาจินน่ะเลยสรุปสกาลีโหจนปีเกเรอะตะบัดจ่อๆแล้วอ่าเสียท้ายเนี่ยเตียเอาจ่อปะเนาะติยออ่าเตอาชิงฮะครีนเวเตอ่าคันอ่าคันเงงาอะลิงาบาลิงามาอ่าว่าก็ต่ออเลนผิดเตอะอเลนผิดเตมอมไมค์ดิอเลนอะหมออเลนอเลนดิมอมไมค์ดิอเลนโหไม่ขึ้นเลยไม่ขึ้น มาคันมาอยู่สรแล้วไม่รู้สรดีอย่าลืมจนตุ้ยไล่แต่คําอ๋อจนโหณถองคุณนิดกาจนคริปโตกูขอไปลักขันปีได้จริงกาคริปโตอ่ะจนเยอ่าณลงตาแรกมาวินวินหยอดลาไปだเมจนไม่ติดอืมสรอ่ามาติได้คํามาอ่าโหคุณน่ะบอกเลยจนพยายาม เกตินจินพยาเยกาวเมจินพยาเยลุบไปနိုင်จินကိုကျွန်တော်သိပြီတိတယ်ဒါပေမဲ့အဲ့ဥစ္စာကိုပူရတဲ့အခါမှာအဒီကဟိုညီကိုတွေလဲဆရာသမားတွေကိုလဲကျွန်တော်ပြောဟိုဝေမြကျင်တာကခေါ်ဖိတ်လက်ခံပြီးတာနဲ့တခါတည်းသူကရှိတယ်เนาะဆိုတော့ ကျွန်တော်ကိုကွယ်ကာရတယ်ပြီးတော့အဲ့အလင်းပေါ့เนาะကျွန်တော်ကသာမသိတာကျွန်တော်ကိုလုတ်တဲ့လူတွေကသိတယ်။အင်းသိတဲ့အခါမှာကျွန်တော်ပြောလိုက်တဲ့စကားကျွန်တော်အဲ့ဒါအမြဲတမ်းပြန်ပြန်စဉ်းစားအဲ့ဥစားလည်းလေဖြစ်ချင်တော့ကျွန်တော်
เอ้ยอภัยอ่ะนี่ปิ๊ดจนเปลี่ยนถั่วลากันนี่เฉยมาตูจนก้าวมองถั่วต่อมั้ยจนก้าวบ่ตัดนี่แหละเฉยมาตูจนเปลี่ยวไล่ได้สึกาไอ้ไม่เปลี่ยวกันแล้วตูจนยังจ้องเลยบ่รู้สึกว่าดีตูเล็ดแท้มาอเมียเนี่ยตะเปียงตะช้องบาสึกว่าจนทัชชินนี่พี่มองอยู่จนเมียนๆแท้จนเมียนๆสึกอีเลยบ่จะตูเล็ดแท้มาด่าสิเลยสึกว่าดีไอ้ process လေးမှာသူပြောလိုက်တဲ့စကားတခုကဘာမှမဆိုင်ဘူးမနော်ကျွန်တော်အသက်တာနဲ့ဘာမှမဆိုင်ဘူးကျွန်တော်အရာကိုယ့်ကိုလည်းတီးတယ်ကောင်းတဲ့အရာတခုမှမရှိတာဆိုတော့အဲ့အရာလေးပေါ့နော်ခရစ်တော်ကိုတကယ်ယုံကြည်လက်ခံပြီးတော့တကယ်ခေါ်ဖိတ်မနော်ဟိုတမန်ခံရှာငါတော့ခေါ်ဖိတ်လို့မရဘူးအဲ့ဒါမလားဟိုမိမလိုချင်လို့နှစ်ချင်းဝင်ခံလိုက်တာတို့ဟိုတမန်လားရည်တဲ့ရည်တဲ့ငုတ်လိုက်တာတို့တကယ်ဘုရ
ဘာလို့တက်တက်လုံးကြိုက်တဲ့အရာကျွန်တော်ပြန်လုတ်ချင်တယ်တခါကျရင်ဒါပေမဲ့ထာဝရဖျားကိုကြောက်ရွံ့နေနေပညာရဲ့အချုပ်ချာဖြစ်တယ်တဲ့ပြီးတော့အာသူစရိုက်ကိုဖျားကိုကြောက်လို့သူစရိုက်ကိုရှောင်ရတာဟိုရှောင်ကြလို့ရှောင်တာမဟုတ်ဘောနော်ဆိုတော့ကျွန်တော်ရဲ့အတ္တတာမှာအခုရှိတာကိုတိလာတယ်ပို့ပြီးတော့ခံစားလာတယ်ပို့ပြီးတော့နားလဲလာတဲ့အခါမှာအာဘေးနားမှာမြင်ထဲမှာမြင်တဲ့ရှိနေတဲ့အ
ကျွန်တော်ကတော့ဖုန်းလာတယ်ငကူကခေါ်တဲ့ပြောတဲ့လူတွေကျွန်တော်တယောက်မှဖုန်းမခေါ်တော့ဘူးဆိုတော့ကျွန်တော်လည်းအခုတယောက်မှဖုန်းမခေါ်တော့ဘူးအဲသွားတဲ့နေရာကလည်းအခုဆက်ထိုက်တို့အဒီမစ်ရှင်ဖြစ်လာတယ်မစ်ရှင်ဖီဒီယိုသွားတဲ့အသွားတာဖြစ်လာတယ်ဖျားเจ้าမှာပါဝင်လာတာဖြစ်လာတယ်ခုလိုတက်တီခံတာဖြစ်လာတယ် တစ်သက်လုံးဒီလိုတက်တီခံဖို့ဒီလိုမျိုးရှယ်ရင်လုပ်ဖို့ဆင်မော်တက်ဖို့ကျွန်တော်မှာအစီအစဉ်မရှိခဲ့ဘူးအဲဒါပြောင်းလဲခြင်းတစ်ခုပေါ့နော်ဟိုဒီနေရာမှာရှိနေခြင်းကတက်တီခံနေခြင်းကဒါပြောင်းလဲမှကြီးပါတယ်ပြောင်းလဲခြင်းတစ်ခုပေါ့ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ကိုမကီးနဲ့မဆာဆေးဖြစ်ပါတယ်လို့နော်ကျွန်တော်တို့ စာရန်ကတော့ဘောနော်ခုနကခိုးခြင်းတက်ခြင်းလူရဲ့ခြင်းကလာတယ်ဆိုတဲ့အတိုင်းပဲဒီအထူးသဖြင့်စာရန်ရဲ့ခြေနှောင်ခြင်းထဲမှာရှိနေတဲ့သူတိုင်းကလေအသက်အန္တရာယ်ရှိတယ်။ဘာမြဲတယ်ခုနပြောသလိုမျိုးသူသွားတဲ့အချိန်တိုင်းမှာခုနကလိုမျိုးစာရန်ကအချိန်မရွေးဘာလဲဆိုတော့လူကိုအသက်အန္တရာယ်ပေးနိုင်တယ်။ဥပမာကျွန်တော်လည်းဘာကိုခွန်ဟရလဲဆိုတော့သူ့ကိုကျွန်တော်လာခေါ်တဲ့အချိန်ပေါ့နော် ကျွန်တော်လာခေါ်တဲ့အချိန်မှာကြောင်းကနေသူလာခေါ်ကြောင်းကိုလာခေါ်တာဖြစ်တယ်ကျွန်တော်လိုက်ဘရီမှာရောက်နေတဲ့အချိန်ကြောင်းကိုလာခေါ်တယ်အောက်မှာသူကားနေပေါ့နော်လာခေါ်တဲ့ခါမှာကျွန်တော်လဲသူရင်ဖွင့်ခြင်းနဲ့ဘာညာပြောတဲ့ခါမှာကျွန်တော်လိုက်သွားမယ်လို့လှုပ်တဲ့ခါမှာအဲ့ဒီမှာမှနှစ်ဖူးတွေ့ဒူးတွေ့ပေါ့နော်အခုနာကစာတန်းကခိုးခြင်းတက်ခြင်းဆိုတဲ့အရာကိုနှစ်ဖူးတွေ့ဒူးတွ
ตัวจนเส้นตาตัวซี้จองนี่ล่ะกองเนี่ยมาเลยตัวอายไปเปาะเลยไอ้เฉยมาเลยตัวบาริเปาะมาแล้วไม่ดูไอ้โชว์ยาเลยตัวแลมไม่มาบ่ไอ้ว่ารีพีทแอนด์รีพีทแล้วเปาะเลยพี่รอจีซัสรู้เปาะไล่รู้ရှင်แล้วจะตีนี่ถ่าล่ะกูโกไรแล้วตุ้ยเลยโทษขะเวตัวก็หุบีอเท่ๆมาด่านัดซูก็ลงนี่ล่ะถ้าหมดซี้เป้จองนี่ล่ะกูแลเส้นซาลงไม่เอาเนาะหลูผิดได้คามาเลยไอ้รอ พี่อาตะคินกูรอไปลุกมาเนาะสุบีหน้านี่บ่เนาะไอ้โหลเว้ยสุตองตัวเลยพี่รอจนเราไอ้ตั้วปูแหละแล้งอ่ะปฐมตะจิ่งชูออกมาเลยตะชูจ่อตัวเปลี่ยนละเดเราเข้าจ่อเปลี่ยนอ๋อนี่งาเราตีร่อแม้เนี่ยดูดิโลเนี่ยเว้ยบ่เนาะกูอ่ะเนี่ยกูเว้ยไอ้โหลမျိုးซึ้งซาพี่รอตะเกยบ่เนาะซาดันเนี่ยชุ่งหนองจิงกูขันย่าได้คามาลูกก็เลยคุณน่ะก็บอกเลยซาดันก็บ่เปลี่ยนเลยสุรอ โคจินตัดชินဖြည့်စည်းခြင်းကလာတယ်လို့ပြောတယ်ဆိုတဲ့အတိုင်းပဲသူကတကယ်အဲ့ဒါကိုလုပ်ဖို့ဒါပေမဲ့အခုနကကျွန်တော်ခွန်အားရရဲ့အရာကပါလဲစစစီပြောသူလို့ပါနောက်ဆုံးမှာဘာသူနိုင်လဲအေးစာရနဲ့ဖျားနဲ့နောက်ဆုံးမှာဘာသူနိုင်လဲဖျားပဲနိုင်တာဖြစ်တယ်စူရဲအရာကိုယုံကြည်ထားမယ်ဆိုလို့ရှိရင်တော့အခုနကအခက်ခဲဘလောက်ပဲတွေ့တွေ့နောက်ဆုံးမှာနိုင်မယ်ဆိုတဲ့အရာကိုသိပြီးသားဖြစ်တယ်
เอรากูจောက်ပြီးတော့မလုတ်ရင်လဲဘယ်တော့မှလုတ်မှာမဟုတ်ဘူးเนาะကျွန်တော်ခွန်အားရတဲ့အရာလေးကပေါ့เนาะဒီတပတ်ထဲမှာပဲဒီ ဒါပေမဲ့အဲ့ဒါကိုဂစ်အပ်လုပ်လိုက်လို့ရှိရင်သူတို့ဘယ်တော့မှအိတ်ကျုံဘဝမလုပ်ဘူးဒါပေမဲ့အဲ့ဒါကိုဂစ်အပ်လုပ်မယ်နဲ့ဆက်သွားတဲ့အတွက်ကြောင့်အဲ့ဒီကျုံဘဝကနေလွတ်သွားတာဖြစ်တယ်အဲ့ဒါကြောင့်မလို့ဒီမှာရှိတဲ့ညီကောင်မတော်လည်းခွန်အားပေးခြင်းနဲ့ခုနကကိုမကြီးရဲ့အသက်တာလို့ပဲပေါ့နော်အခက်အခဲတွေရှိမယ်အမှောင်တွေရှိမယ်ပြဿနာတွေရှိမယ်ဒုက္ခတွေရှိမယ်ဒါပ
ဒီရာနဲ့တောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အသက်တာမှာအောင်မြင်ခြင်းကိုရမယ်ဆိုတဲ့အကြောင်းကိုပေါ့နော်ဒီကျွန်တော်တို့ဒီနော်မိသားစုလေးရဲ့နော်ဘဝအသက်တာလေးအပြင်ခွန်အားပေးခြင်းနဲ့လို့နော်ကျွန်တော်တိုင်းစီကိုခွန်အားပြောင်းငင်ကောင်းကြီးပေးပါစေယေရှုတင်ပါတယ်ဒီနေ့တရှိထင်ရှားစွာပေါ့နော်မသိမကြီးမပြတ်မစီးဝဲနဲ့ဒီမှာထိုင်နေတဲ့ဆရာထိုက်ကလည်းဒါနောက်ဆက်ကုကုနဲ့က
ရှိတဲ့သူရောက်ဆိုင်ကိုလည်းအထူးပဲကျေးဇူးတင်ဆိုတဲ့အကြောင်းပြောကြားလိုပါတယ်လို့ရောက်ဆိုင်ကိုဖျားသိမ်းကောင်းချီးပေးပါ